တော့ micronutrients ပြီးတော့ရင်တော့ကျွန်တော်ကနောက်တစ်ခါစီဂျူမှာ weight management ပေါ့ကျွန်တော်ယနေ့ခေတ်ကာလစီဂျူရဲ့ကုထုံးမှာအဓိကရည်ရွယ်ချက်ကစီဂျူသွေးကြောယောဂရဲ့နောက်ဆက်တဲ့ယောဂတွေကိုကာကွယ်ပေးဖို့ပေါ့ to prevent the complications of diabetes ပေါ့နောက်တစ်ခုကတော့ to optimize the quality of life ပေါ့နေထိုင်တဲ့ခါမှာအာလူ့ဘဝရဲ့ science တူတူနဲ့ကျေနပ်နဲ့လေကောင်းအောင်မလို့နေနိုင်နိုင်ဖို့လိုတယ်ပေါ့အဲ့ဒါလုပ်ဖို့အတွက်ဆိုရင်ကျွန်တော်၄ချက်လုပ်ရပါတယ်တခုကတော့သွေးကြိုကောင်းအောင်လို့သွေးကြိုကောင်းဖို့အတွက်သာပြောတဲ့အခုဒီနေ့ပြောနေတဲ့ medical nutrition therapy ကိုကျွန်တော်အာဟာရကိုမှန်မှန်ကန်စားပြီးတော့မှန်မှန်ကန်ဆံဝင်နဲ့ကုဖို့လိုတယ်ဒုတိယအရေးကြီးတဲ့ချက်ကပါတော့ weight management စီဂျိုသွေးကြိုယောဂရဲ့60ရာခိုင်နှုန်းသောလူတွေအားတဲ့နိုင်ငံခြားအတွေ့အကြုံဆို90ရာခိုင်နှုန်းသူက overweight ဖြစ်နေတယ် weight ဒီပိုးနေတယ်ပေါ့နော်ဒါပေမဲ့အဲ့ဒါလည်းဗမာပြည်ဘက်တော့တိတ်ပြီးတော့ apply မလုပ်ဘူးအာရှတိုက်တွေမှာကြတော့အဲ့ဒါပြောင်းပြန်ပေါ့40ရာခိုင်နှုန်းသောလူတွေက overweight ဖြစ်တယ်60ရာခိုင်နှုန်းသောလူတွေက normal weight ဒါမှမဟုတ် under nutrition ဖြစ်နေဘယ်လိုပဲဖြစ်ဖြစ်ဝါလွန်နေတဲ့လူတွေအတွက်ပေါ့ဝါလွန်နေတဲ့လူတွေအတွက်ဆိုရင်တော့ကျွန်တော် weight management ကဒုတိယ component အနေနဲ့ပါတယ်ပေါ့နောက်တတိယ component ကတော့ဗာလဲဆိုတော့ကျွန်တော် risk factor တွေပေါ့cardiovascular ပေါ့နှလုံးသွေးကြောကျင်းတဲ့ယောဂါတွေလေဖြတ်တာတွေကြောက်ကတ်တွေအတွက် risk factor တွေကို management လုပ်ဖို့လိုတယ်ပေါ့အဲ့ဒီမှာ weight ကတစ်ခါပြန်ပါသွားပြန်ပြန်အောင် weight ကလို့ဆိုရင်နှလုံးသွေးကြောယောဂါဖြစ်တာများတယ်လေဖြတ်တာများတယ်နောက်တစ်ခုကတော့ cardio renal protection ပေါ့နောက်နှလုံးယောဂါကိုကြောက်ကတ်ယောဂါကိုဖြစ်ခဲ့လို့ဆိုရင်လည်းပြန်ပြီးကောင်းအောင်ဖြစ်နေတဲ့လူတွေတက်တာအောင်မဖြစ်သေးရင်လည်းကာကွယ်ဖို့ဆိုပြီးတော့အဲ့ဒီ၄ချက်လုပ်ရတယ်ဆိုတော့ weight ကအဲ့ဒီမှာ300လောက်ပါနေတယ်ပေါ့နော်300လောက်ပါ300တော့မဟုတ်ဘူးအကုန်400တုံးပါတယ်ဟိုတကယ်ပြောနေသူကြိုကြဖို့လေဝိတ်ကလောက်ရမှာပဲဘဝနေလင်းလဲဝိတ်ကကြောက်အောင်လောက်ရမှာပဲနောက်တစ်ခုကအာနှလုံးယောဂမဖြစ်အောင်လဲဝိတ်ကလောက်ရမှာပဲနှလုံးယောဂနဲ့ကြောက်ကယောဂကိုယောဂမတူးအောင်မဖြစ်အောင်လဲဝိတ်ကလောက်ရမှာဝိတ်ကတော့ management ကအကုန်တည်းမှာပါနေမှာဖြစ်တဲ့အတွက် weight management အကြောင်းတော့တည်တံ့ပြောဖို့လိုတယ်ပေါ့ဒါပေမဲ့အသေးစိတ်ပြောမယ်ဆိုဒါ lecture တစ်ခုဖြစ်တော့အကြမ်းပြင်းပေါ့နော်တာမန်အာကျွန်တော်လူလူနားတယ်လောက်အောင် weight management ကိုအားရကုထုံးနဲ့ကိုလေးချင်းထင်းချင်းကြောင်းလေးကိုပြောပြဖို့ပေါ့နော်ဆရာမတော်ဒေါက်တာတက်မွန်စိုးတက်မွန်စိုးမြစ်တာရက်ခံပါတယ်ဆရာမ weight နဲ့အားရကုထုံးနဲ့ဘယ်လိုသက်ဆိုင်လဲဆိုတာလေးထင်းအချင်းချုပ်လေးဆွေးနွေးပြပါဦးဟုတ်ကဲ့ပါဆရာကြီးအဲ့တော့အခုဆရာကြီးပြောသလိုပေါ့အဝါလွန်တဲ့လူတွေများတယ်စီးချိုသွေးချိုရှိတဲ့လူနာတွေမှာလည်းခန္ဓာကိုယ်လေးချိန်ထိမ့်သိမ့်ဖို့လိုပါတယ်ပေါ့နော်အဲ့တော့အကြမ်းမြင့်တစ်ချက်တည်းပြောရရင်တော့မိမိနှစ်ကိုယ်ရှိရင်းစဲကိုယ်လေးချိန်တဲ့အနည်းဆုံး900ခိုင်နှုန်း1000ခိုင်နှုန်းအဲ့တော့900ခိုင်နှုန်းလောက်ရှော့မှကျွန်မတို့ရဲ့ကျန်းမာရေးနဲ့ပတ်သက်တဲ့နောက်ဆက်တွဲကောင်းချီးမှုရမှာဖြစ်ပါတယ်ပေါ့အဲ့တော့ကိုယ်လေးချိန်ထိမ့်ခြင်းနဲ့ပေါ့နော်အဓိကနီလန်3နှစ်ရှိပါတယ်ကျွန်မတို့ကပြောတဲ့ lifestyle ပေါ့နော်အစားအသောက်နဲ့အစားအသောက်တွေနဲ့ထိမ့်မယ်ပေါ့ဒါကြောင့်ဒီနေ့ပြောတဲ့ medical nutrition တဲ့ပြီးအာဟာရကုထုံးနေနဲ့ထိမ့်မယ်၄ချိန်ခန့်ဖို့လို့ပြုလုပ်မယ်ပေါ့ဒါ lifestyle လို့ခေါ်တဲ့တနည်းရှိပါတယ်နောက်ဒုတိယနည်းကတော့ကျွန်တော်တို့နောက်ပိုင်းလဲခက်စားလာတဲ့ဝိတ်ကျစေတဲ့ဆေးတွေပေါ့ဝိတ်ကျထိုးဆေးတွေစားဆေးတွေအများကြီးရှိတယ်အဲနောက်ဆုံးတနည်းကတော့ကမ္ဘာမှာအရင်နာမည်ကြီးနေတဲ့ခန္ဓာကိုယ်၄ချိန်ကြာအောင်ခွဲစိတ်ကုသတဲ့နည်းပေါ့ bariatric surgery ပေါ့ဒီ၃နည်းပြည့်ရှိပါတယ်ပေါ့အဲ့တော့ကျွန်မအခုဒီနေ့အဓိကပြောသွားမှာကတော့အစားအစာပေါ့ကုထုံးနဲ့လေ့ကျင့်ခန်းနဲ့ဝိတ်ကိုဘယ်လိုချမလဲပေါ့နော်အဲ့တော့အစားအစာတွေကိုပြောင်းလဲစားတော့လိုက်တဲ့အခါမှာကိုယ်လေးချင်းကိုကြစေတယ်ဆိုတဲ့ကောင်းကျိုးရှိပါတယ်။အဲ့တော့အစားအစာတွေကိုပြောင်းလဲဖို့အတွက်ကတော့အဓိက၃နည်းနဲ့ပြောင်းလဲပြီးစားသုံးပါတယ်။အဲ့တော့နံပါတ်၁ကတော့ခုနဆရာမဒေါ်ဝါနေပြောတဲ့အထဲမှာလည်းပါတယ်ပေါ့။ကျမတို့များနေတဲ့ခန္ဓာကိုယ်ကကယ်လိုရီကိုရှော့ပြီးစားမယ်။အဲ့တော့ကယ်လိုရီရှော့ပြီးစားလို့ရတယ်။အစားတောက်ပုံစံတွေအချိုးအစားတွေပြောင်းပြီးစားလို့ရတယ်။ဒါကတော့ပိုဆရာကြီးပြောတဲ့ပိုရှင်ပြောင်းစားတဲ့နည်းနဲ့ဝေလျှော့မယ်။ဒုတိယတွင်းကတော့ပါစားတောက်မှုပုံစံပြောင်းတာ။ခုနကဆရာမဒေါ်ဝါနေပြောသွားတဲ့ eating pattern တွေပြောင်းပြီးတော့စားလို့ရတယ်။ဒီနည်းနဲ့ဝေချလို့ရတယ်။နောက်ဆုံးတစ်ခုကတော့အမတော်ဒေါက်တာဆန်းဝင်းပြောသွားသလိုပဲစားတောက်မှုအချိန်ပြောင်းလဲတာ intermittent fasting နည်းနဲ့ထားပြီးတော့ပြောင်းလဲပြီးစားလို့ရတယ်ပေါ့နော်ဒါပေမဲ့အစားအသောက်ကတည်းတစ်ပိုင်းဖြစ်ပါတယ်အထက်ကစားတောက်တဲ့ပုံစံပြောင်းလဲပြီးတော့ဟိုကယ်လိုရီရှော့ချသလိုလည်းဒီဘက်ကအသုံးပြုတဲ့ကယ်လိုရီကိုများလို့ရှိရင်ဆိုတော့ကယ်လိုရီ deficit ရတော့လေ့ကျင့်ခန်းပုံနဲ့ပြုလုပ်ဖို့လိုပါတယ်အဲ့တော့နီလန်၃နီးနဲ့စားမယ်ပေါ့နော်အဲ့တော့ကိုယ်လေးချိန်ကိုထိမ့်ဖို့အစားအသောက်နီလန်၃နီးကိုဒီအသေးစိတ်ပြန်ကြည့်တဲ့အခါမှာတော့ကျွန်တော်တို့၃ပိုင်းပေါ့နော်အဲပိုရှင်ပြောင်းစားတာအဲ့တော့ဆိုတော့အဲ့ပိုရှင်ပြောင်းစားတာမှာကယ်လိုရီရှော့တာမှာ low calorie ရှိတယ် very low calorie diet ရှိတယ်ခုနဆရာမတော်ဝင်ပြောသွားတဲ့ low fat diet ရှိမယ် low carbohydrate high protein ပြောင်းစားတာရှိတယ်နောက်ဆုံးကတော့အခုခေတ်စားနေတဲ့ keto ရှိတယ်ဒါဟိုအစားအသောက်ကပမာဏကိုပိုရှင်ကိုပြောင်းစားတာ
နောက်တစ်ခုကပုံစံပြောင်းတာတော့အခုပေါ်လာတဲ့ eating diet အမျိုးမျိုးပေါ့နော်နောက်ဆုံးတစ်ချက်ကတော့စားသောက်မှုပြုံးနေပြောင်းတာပေါ့အဲ့တော့အရှိမတော့ eating pattern နေ fasting နေကြောင်းပြောသွားတော့ကျွန်မ calorie short တာလေးနည်းနည်းပြောကြပါမယ်အဲ့တော့ calorie ကို short ချတာမှာအဓိက၃နည်းပါဆရာကြီးကလည်းပြောသွားတယ်လက်တွေ့မှာ short လိုက်တယ်ပေါ့နော်အဲ့တော့အနည်းငယ် short စားတယ် moderate calorie deficit ဆိုရင်တစ်နေ့မှာလူတစ်ယောက်က1300 1500ထက်ပိုမစားဘူးအဲ့လောက်ပဲစားတယ်now very low diet calorie diet ဆိုရင်တော့အတင်းအတင်းရှော့စားတယ်အဲ့ဒါဆိုလို့ရှိရင်ဒီ900 1000လောက်ပဲစားမယ်နောက်ကဆရာကြီးပြောသွားတယ် very low calorie diet ဆိုလို့ရှိရင်တော့အဲကက်ဆီယမ်ကိုအလွန်မင်းရှော့ချလိုက်တနည်းကို900အောက်ပေါ့ဆရာကြီးပြောတယ်800လောက်ပဲစားတော့မယ်အဲ့ဒါဆိုတာတော့အဲ့ထက်လိုမျိုးရှိတယ်လို့နောက်ဆုံးတစ်ချက်ကတော့အဲ့လိုမဟုတ်ပဲねပုံမှန်စားနေတဲ့ရပဲ900ရှော့စားတာအဲ့တော့ဒီလေးနီးဒီကိုကယ်လိုရီကိုရှော့ချစားသုံးခြင်းဖြင့်ခန္ဓာကိုယ်ထဲကပုံနေတဲ့အဆီတို့ကယ်လိုရီအဲ့ဒါကိုရှော့လို့ရပါအဲ့တော့တစ်ခုကတော့ဒါ short တာနောက်တစ်ခုကြတော့ထိမ့်ဖို့ဆိုလို့ရှိရင် short တဲ့ပမာဏကိုကျွန်မစားတဲ့ပမာဏကို short တလို့အသုံးပြုတဲ့ energy expenditure ကိုမရအောင်လုပ်ဖို့လိုပါတယ်ဒါမှသာလင်း calorie က deficit ထွက်လာပြီးတော့ပိုနေတဲ့အစီလေးလဲကျမယ် calorie ကုန်သွားတော့ကိုလေးချိန်ကျမှာဖြစ်ပါတယ်အဲ့တော့လေးချိန်ကပေါ့လေးချိန်ကမှအရှိမလဲပြောသွားပါတယ်ဟိုကိုလေးချိန်ထိမ့်ဖို့ရှိတယ်ကိုလေးချိန် short ဖို့ရှိတယ်ပေါ့အဲ့တော့ကိုလေးချိန်ထိမ့်မယ်ဆိုရင်တော့ moderate intensity လို့ခေါ်တယ်အတင်းတင်း aerobic လေးချိန်ခန်းကြီးအနည်းဆုံးတစ်ခါလုံးရင်မိနစ်30နဲ့တစ်ပတ်မှ5ရက်လောက်လုပ်ရမယ်ပြင်းထန်လေးချိန်ခန်းနဲ့ထိမ့်ချင်တယ်ဆိုရင်တော့တစ်ခါလုံးရင်မိနစ်20နဲ့တစ်ပတ်3ရက်လောက်ပြင်းထန်တဲ့အလုပ်ကိုလုပ်တယ်ဒါအလေးချိန်ထိမ့်ဖို့ပါကိုလေးချိန် short ဖို့ဆိုရင်တော့ moderate intensity အတင်းတင်းလေးချိန်ခန်းကတစ်ခါလုံးရင်တစ်နာရီကနေတနိုင်ခွဲအထိဖြစ်သွားမယ်မိနစ် 90 နဲ့ 60 အထိဖြစ်မယ်အနည်းဆုံးတော့တစ်ပတ်ကို6ရက်ကနေ9ရက်အထိလောက်ရပါမယ်ပြင်းထန်လေးချိန်ခန်းနဲ့ကိုလေးချိန်ရှော့မယ်ဆိုရင်တော့တစ်ခါလုံးအနည်းဆုံးမိနစ် 30 ဖြစ်ပြီးတော့လုပ်ရင်တစ်ပတ်မှာအနည်းဆုံး9ရက်အထိပြုတ်လောက်အောင်မှဖြစ်ပါတယ်ဒါဒီအစားအသောက်ကိုရှော့စားတာနဲ့အတူကိုလက်လှူရှာမှုလေးချိန်ခန်းပုံမှန်ပြုတ်လောက်မှသာကိုလေးချိန်ကိုထိနိုင်မှာဖြစ်ပါတယ်အဲ့တော့ကိုလက်လှူရှာမှုနဲ့လေးချင်ကန်တွေပုံမှန်ပြုတ်လို့တော့ဒီအတင်းတင်းလေးချင်ကန်ကဘာတွေလဲဆိုတာနမူနာပါကျွန်မတို့အတင်းတင်းလေးချင်ကန်တွေမှာလမ်းလျှောက်တာတို့တွတ်တွတ်လေးလမ်းလျှောက်တာရှည်ကူးတာအလေးမာတာစပိန်စီတာတွေပါပါတယ်ပြင်းထန်လေးချင်ကန်တွေမှာဆိုပြင်းပြင်းထန်ထန်ပြေးတာတို့ရှည်ကူးတာနောက်တစ်ပါးအလေးမာတာတွေပါတယ်ဘောလီဝဲဘတ်စကတ်ဘောကစားတာတွေပါပါမယ်ဒါဒီမိရဲ့ကိုလေးချင်ထိမ့်နိုင်ထိမ့်ချင်တာလားချော့ချင်တာလားပေါ့မူတည်ပြီးတော့တစ်ပတ်ကိုအနည်းဆုံး3ရက်5ရက်ထိကိုကစားပေးရမှာဖြစ်ပါတယ်အဲ့တော့ဇေယျကနာပြောတယ်ကိုလေးချိန်ရှော့ရင်ဘာကောင်းလဲပေါ့တော့ဝိတ်တီကြလို့ရှိရင်ကျမစနစ်တကျပေါ့နော်အစားအစာနဲ့လေးချိန်ငန်းနဲ့ခြာလို့ကိုလေးချိန်ကောင်းရင်ကျမတို့ဒီကောင်းကျိုးတွေအများကြီးရှိပါတယ်ပေါ့အဲ့တော့ဇေယျလည်းကနာပြောပါအနည်းဆုံး900ခိုင်နှုန်းကြရင်တောင်မှခန္ဓာကိုယ်ရဲ့မိမိ900ခိုင်နှုန်းကြရင်တောင်မှသွေးတိုးစီးကျို့အစီများတာကိုရှော့ပါအဲ့ဒါပိုများလာတဲ့900ခိုင်နှုန်းက1000ခိုင်နှုန်းထိခြာနိုင်တယ်ဆိုရင်တော့အဲသွေးကျို့စီးကျို့လည်းထိနိုင်တဲ့အစီအေလည်းကျစေတယ်အသည်အစီပုံတာကိုလည်းကောင်းစေတယ်အဲ့တော့ဆရာအိမ်လုံးကြော်ကြပြီဆိုရင်နှလုံးရောဂါတွေလည်းကာကွယ်နိုင်မှာတကယ်တော့ခုနကဟိုအမဒေါက်တာယုံပြောသွားတယ် direct try မှာလို့ပေါ့နော်ကိုလေးချင်းကို15ရာခိုင်နှုန်းထိလဲ short ချလိုက်ပေါ့စီးချိုရှိတဲ့လူတွေကစီးချိုပြန်ပြောက်သွားတယ်နှလုံးရောဂါရှိတဲ့လူတွေလည်းနှလုံးရောဂါကြောင့်ဖြစ်တဲ့သေဆုံးနှုန်းတွေကိုနည်းသွားတယ်နှလုံးရောဂါဖြစ်ပွားနှုန်းတွေကိုလည်းနည်းသွားတာကိုတွေ့ရပါတယ်ဒါကြောင့်ကိုလေးချင်း short ချဖို့အရေးကြီးပါတယ်အဲ့တော့ကနအမတော်ရင်ဝင်လဲပြောသွားပါတယ်ကိုလေးချင်းကိုရှော့နိုင်လို့ရှိရင်အနည်းဆုံး900ခိုင်နှုန်းကနေ1000ခိုင်နှုန်းထိရှင်းနိုင်လို့ရှိရင်စီးချိုဖြစ်နိုင်တဲ့လူတွေမှာနောက်3နှစ်အတွင်းမှာစီးချိုဖြစ်ပေါ်မှုရာခိုင်နှုန်းကို600ခိုင်နှုန်းလောက်ထိကာကွယ်နိုင်တယ်တကယ်လို့လက်ရှိကိုလေးချင်း1000ခိုင်နှုန်းထိရှော့ချပါကမျိုးစားနဲ့စီးချိုဖြစ်ပေါ်မှုကိုလည်း89ပေါ့80ခိုင်နှုန်းထိရှော့ချနိုင်တော့ဒီမှာအကြံပေးချင်တာတော့မိမိကိုယ်အလေးချိန်နဲ့တက်နိုင်သမျှ900ခိုင်နှုန်းအနည်းဆုံးတော့ရှော့ချပါအကောင်းဆုံးကတော့15ရောခိုင်နှုန်းထိရှော့နိုင်ရှော့ချနိုင်အကောင်းဆုံးဖြစ်မှာဖြစ်ပါတယ်ဒါကတော့ကိုလေးစိန်နဲ့ပတ်သက်ပြီးအကြံပေးတာပါအဲ့တော့အဲ့ဒီမှာကအရေးကြီးတာပါလေကယ်လိုရီရှော့ချဖို့လိုတယ်ကယ်လိုရီကဘယ်လောက်ရှော့ချဖို့လိုလဲဆိုရင်ဝိတ်ကျော်ကျင်လို့စင်တယ်ဝိတ်ကအရင်ဒိုင်းကလေးကြီးကျသွားတော့လည်းမကောင်းဘူးတဲ့အဲတပတ်ကိုတပောင်ပေါ့တပတ်ကို 2.2kg ပေါ့တပောင်လောက်ကျသွားရင်ကိုလုံလောက်တယ်လို့ပြောတယ်နောက်တစ်ခုကအဲ့ဒါတော့ကလူသားပါလေစားနေကြကယ်လိုရီရဲ့တနည်းကို900ကယ်လိုရီပေါ့ပို့ပြီးတော့ညော့သွားရင်ကိုဝိတ်ကတဖြည်းကျလာမယ်ဆိုတော့ဒီခတိုင်းကတနည်းကို1000ဖြည်းဖြည်းချင်းပဲ ghost လို့ghost လို့ ghost လို့ပဲ900လောက်ဆိုသိမ့်တယ်တနည်း900လောက်ညော့လိုက်မယ်ဆိုတော့တနည်းထမင်းကျွန်တော်300စားကျွန်တော်ပေါ့တနည်းထမင်း300စားတယ်ပေါ့အဲ့ဒါကျွန်တော်ညော့လိုက်တယ်ညော့လိုက်တဲ့ကတနည်း900 deficit ပေါ့ခတိုင်းက1800 2000လောက်စားနေတာလေအခုစားရတဲ့ခါကျတော့ကျွန်တော်1200နဲ့1000ကြားပဲစားရတယ်ပေါ့အဲတဖြည်းတဖြည်းဖြည်းတော့လေယော့လာတာပဲယော့လာတာပဲအရင်တော့ဆိုရင်ကျွန်တော်အဲအင်ဂျီဆိုရင်80ကြီးပေါ့80ပေါ်မှာမရှိဘူး80ဖြစ်တော့နိုင်ကြပဲနိုင်ကြမာကတ်စပန်ဆာတွေပေါ့
80မှာဝယ်ရတယ်ပေါ့အခုဆိုလို့ရှိရင်ဗမာပြည်ကအိမ်ကြီးနေပဲ 17.5 တော်တယ်အခု 17 လောက်တော်လာတယ်အဲကျော်ပြောရင် 17 လောက်ကျော်တယ်အဲဘာလဲဆိုတော့ကာဘိုဟိုက်ဒရိတ်မနေ့ကမစားလိုက်ဘူးနေ့လယ်ပိုင်းမှာညနေပိုင်းမှာကာဘိုဟိုက်ဒရိတ်မစားလိုက်ဘူးနေ့လယ်ပိုင်းမှာစားတဲ့အခါကျခါတဲ့တပကံတစ်ဝက်စားတယ်ဆိုတာဒီကျွန်တော်မနေ့တပကံညော့သွားတယ်ညတပကံညော့သွားတယ်နေ့တွေတစ်ဝက်ကျော်နှစ်ပကံကိုတော့ကျွန်တော်ညော့သွားတယ်ဟုတ်ပါတယ်ညော့သွားတဲ့အခါမှာအဲ့တော့ဆရာကြီးအလောက်လုံးလုံးနေရတာခံနေရတာဆိုအယူအမြင်များစားတယ်အယူအမြင်များစားအစီလက်စားတယ်အစီလက်ကာဘိုဟိုက်ဒရိတ်ကိုပြောတဲ့တန်လွင်စီကျွန်တော်စားတာဟုတ်တန်လွင်စီလက်ဖက်တွေပါဆိုကျွန်တော်စီလေးပါပါမှကျွန်တော်စားတာစီလေးအတိုက်အတိုက်လောက်တော့စားတယ်ပေါ့နော်သူကတော့ညာဝက်သုံးတက်သားတွေပါလို့အစားတော့ကစားခဲ့တော့ညာလေအခုတော့မစားတော့ဘူးပေါ့နော်မစားတော့ဘူးပေါ့ဆိုတော့တန်တဲ့ညာကာဘိုဟိုက်ဒရိတ်ရှော့ဖို့တနေ့ကိုအနည်းဆုံး500ကယ်လိုရီဝိတ်ကြတဲ့နုံနာတီလဲအနည်းဆုံးတစ်ပတ်ကိုတစ်ပောင်ပေါ့တစ်ပောင်နှစ်ပောင်နဲ့မပူဘူးပေါ့အဲ့လိုမျိုးဆိုတော့ဒါပေမဲ့ဝိတ်ကကြတော့လိုတယ်ကြတော့သိမခက်ဘူးဒါပေမဲ့အဲ့ဒါကို maintain လုပ်ထားဖို့လိုတယ်ပေါ့ဝိတ်ကကြောင်လို့အကျန်းအစားတောက်တွေချော့လေ့ကျင့်ခိုင်းလုပ်ပြီးကြာသွားတယ်ကြာသွားရခါ after 1 or 2 month ကြာတော့ပြန်ပြီးတော့ rebound ပြန်တက်တယ်အဲ့ဒါကိုဘာခေါ်လဲဆိုတော့ yo-yo effect ကိုခေါ်တယ် yo-yo effect ကိုခေါ်တယ် yo-yo effect ဆိုတော့ you dieting ဆိုတော့အစားတော့အရန်ရှောင်းတယ်ကြာသွားတယ်ကြာသွားရခါတော့ပြန်တက်လာပြန်တက်တခါပြန်ရှောင်းတယ်အဲ့တော့ weight cycling ကို yo-yo effect လို့ခေါ်တယ် so what is yo-yo?ဒါကလေးကယူဆိုတာကျွန်တော်တို့ခုံစားတွံပြားလေးနှစ်ခုပေါ့အပြားလေးနှစ်ခုကိုအလျင်းပြီးတော့ငွေရိုးနဲ့ဆွတ်ထားပြီးတော့ကျိုးပတ်ထားတယ်ပတ်ထားပြီးကျွန်တော်ငွေရိုးကိုကြားတယ်အခုပြောလိုက်ပြန်တင်လိုက်ပြန်တင်လိုက်ပြန်တက်လိုက်အဲ့လိုလုတ်တဲ့ဟာလေးပေါ့နော်အဲ့ဒါယူယူလို့ခေါ်တယ်အဲ့ယူယူပေါ့ယူကနှိမ့်လိုက်မြင်လိုက်နှိမ့်လိုက်မြင်လိုက်ဖြစ်နေတယ် weight reduction ကလည်းနှိမ့်လိုက်မြင်လိုက်ဖြစ်နေတယ်အဲ့ဒါကိုယူယူ effect လို့ခေါ်တယ်ပေါ့အဲ့ဒါအရန်ခက်စားတယ် weight short ချိန်မှာယူယူ effect မဖြစ်ဘူးကတော့အရန်ယူယူ effect ဖြစ်ပြီဆိုမှတော့ weight ကဘာမှမကြတော့ဘူးပြန်တက်ပါပဲတက်လိုက်တယ် cyclical weight ကို weight reduction ကိုဒါ yo-yo effect လို့ခေါ်တယ်ပေါ့အဓိကပါလဲဆိုအရန်ကြီးအတင်းကြကြီးရှောင်ပြီးတော့ရှောင်တာမျိုးကိုမလုပ်ဖို့အဓိကပဲအရန်ကြီးရှောင်လိုက်တဲ့ခါကျပါလဲ craving အရန်ကိုငတ်တယ်အရန်ကိုစားခြင်းစိတ်ပေါက်တယ်အဲ့ခါကျတော့နောက်ဆုံးတစ်ချိန်ကျတော့မထိနိုင်တော့ပြန်ကိုစားတာပဲပြန်စားပြန် weight ပြန်လာပါအဲ့တော့ weight reduction က weight တစ်ခုတည်းနဲ့အစားရှောင်တာတစ်ခုတည်းနဲ့မရဘူးတဲ့အများတန်း moderate exercise ကတော့လုပ်နေဖို့လိုတယ်ပေါ့ကျွန်တော်နေတိုင်းကျွန်တော်လမ်းလျှောက်တယ်ပေါ့လမ်းလျှောက်တဲ့ချိန်မှာပုံပြန်ပဲကွန်မန်ခက်မှန်လေးလျှောက်နေတယ်ကျွန်တော်ခြေလမ်း1000ပြည့်အောင်လို့လျှောက်ခြေလမ်း1000ပြည့်အောင်လျှောက်တယ်ပေါ့ဒါပေမဲ့ now I found that ခြေလမ်း1000ကိုတာမန်လျှောက်နေတော့မရဘူးအဲ့တော့ခါတိုင်းတန်တားရောက်တယ်သူကတန်တားကိုလောက်လျှောက်မှာအဲ့ဒါမှ moderate effect moderate effect ကိုရဆိုတော့ဒီချိန်ကလေးမပါဘဲနဲ့တော့ weight က maintain ဖြစ်သွားဖို့ကကတ်တယ်ပေါ့အစားကိုလျှော့စားမယ် weight ကိုပုံမှန်အားကစားကိုပုံမှန်လုပ်မယ်ဒါမှတန်ရင်ကျန်းမှာပဲပေါ့ now အဲ့ထဲမှာmuscle ပေါ့ muscle weight training လုပ်ဖို့လိုပါတယ် weight training resistant training လုပ်ခြင်းအပြင်တက်ကြီးလာတဲ့မြတ်ကြွက်သားတွေအားနေခြင်းပေါ့ကြွက်သားတွေအားနေခြင်းကိုလည်းကာကွယ်မယ် weight ကိုလည်းကျတာတက်တာစီတယ်ပေါ့နောက်ပြီးတော့ balance training ပေါ့ခန္ဓာကိုယ်ရဲ့ balance ပေါ့နော်အဲ့ဒါ balance training ကိုလည်းကျွန်တော်တို့လုပ်ဖို့လိုပါတယ်ပေါ့ဆိုတော့အစာလျှော့မယ်လေ့ကျင့်ခန်းလုပ်မယ်အဲ့နှစ်ခုတွဲမှသာလေ weight ကိုအခုလည်းကျမယ်နောက်ရရှိအတွက်ထိန်းသိမ်းခြင်းနဲ့လုပ်နိုင်မှာဖြစ်ပါတယ်အဲ့တော့သက်ဆိုင်ရာဆရာမများနဲ့တော့ကျွေးနေဖို့လိုပါတယ်လို့เนาะ